အခုကျွန်တော် notepad အကြောင်းလေးကိုတစ်ချက်ပြောပြရမယ် all program ရဲ့အောက်ကနေ Windows accessory ရဲ့အောက်မှာ notepad ရှိပါတယ် notepad ကစာနေနဲ့ပပရိုက်ချင်တာတော့မှတ်ချင်အောင်ဆိုရင်ဒီထဲမှာထည့်ပြီးမှတ်လို့ရပါတယ်ဒီမှာစာရိုက်ထည့်လို့ရတယ်ပြီးတော့ဒီကနေပြီးမှ font ပြင်မယ်ဆိုရင်လည်းဒီကနေ font ဒါ font ကိုလိုချင်တဲ့ font ပုံစံကိုရွေးပြီးပြင်လို့ရတယ်ဒီမှာ bold တို့ italic တို့ရှိတယ်ဒီဟာတွေကိုယူမှလည်းပြင်လို့ရတယ် regular medium bold ဒါ font style တွေပြင်လို့ရတယ် font size ပြင်လို့ရပါတယ်စာရိုက်ပြီးသွားရင် file နဲ့ကနေ save လုပ်လို့ရပါတယ် file နဲ့ကနေ save file နဲ့ကနေ save ပြီးတော့ဒီ file name မှာကိုလိုချင်တဲ့နာမည်ကိုထည့်မယ်ပြီးမှ save ကိုနှိပ်မယ်ပေါ့နော်ဒါဆိုရင်တော့သူကဒီ code တင်ရေးတဲ့နေရာတွေမှာသုံးတာပါဒီ notepad က save လုပ်ထားပြီဆိုရင်ပြန်ဖွင့်ကြည့်မယ်ဆိုရင် open နဲ့ကနေပြန်ဖွင့်လို့ရတယ် open နဲ့ကနေအခု document တွေမှာလောက်ထားရင် document တွေမှာရှာပေါ့နော်ပြီးမှ open လုပ်လိုက်ရင်သူပြန်ထွက်လာမှာပါဒီထဲမှာတော့သုံးစရာတော့သိအများကြီးမရှိပါဘူးဒီ code တင်ရေးတာတို့ဘာလို့ဒီဟာတွေကိုဒီဥစ္စာ notepad နဲ့ရေးလို့ရပါတယ်